빙라다. 디네 때문에 땡겨서 리가로. Average if 네. Average if 디 average 소래. 디 동고고 나이신 비로 뼈다마 펴바래. 그럼 우선 디 니니아래 디 뽀사마 솔루션이 디 뽀사마 샤카이네 아짱야가 아피 샤카이나 바래 소잉. 타나 무 야두 뺨냐 라사. 아러 야두 야두 아러 야두 밤에 디마 야두 아러 야두마마 배두 배두일의 라사의 뺨냐 로진나래 소 타나무 야두로 배라 타나무번 내야시래서 찌라이면서 해 동요 배시야 아러 디 동요의 뺨냐고 이제 디 동요 야메 뺨냐 라사 우떠치나 하자물로 니랑아러 사지마 솔루션을 3묘, 5묘, 6묘, 10묘, 다음에 뒤에 뼈지네 하자로 뒤 복사마 뼈마 하자로 average if 네, 뒤 average 고 5묘로 뒤 로진네 앞치고 샤바마 앞치래 그럼 이중성 average if 고 5묘 하면 average if average average if average if 버리 그럼 average if 가 배냐마 똥네 솔루션 뺨냐 뺨냐 샤라베 요요 뺨냐 샤라 솔루션 바마 땀마차마 시부 요요 뺨냐베 샤진네 솔루션 요요 에버리지 배 똥이 야래. 다음에 디마 바우 별 하래서 야두이 야두이의 디 콜럼 내마 시니래. 타나무 야두오 왜 로제나 앞이야. 타나무 야두 시래 누리의 라자의 뺨야오 왜 로제나. 아이러 잠으로 땀마차 듣고 시와. 발에 야두가 타나무 시가면서 땀마차. 아이러 잠으로 요요 에버리지고 똥로 매야무 다야. 또 디디다래 마 공존에 저 잠으로 아시아님 라 스웨터 과마 피터 저 잠으로. 고아 average if 고 동비로 샤지메 average if 마 average if 샤지네 소예 야면어 니미아지 average if 로 야이 비로 퀸사 퀸라인 퀸사 퀸라인 디마 미야 람데유 range b criteria average range 아이도 디마 range 가 바우 솔로 지나래 솔루션 디 땀마차 보 바, 디냐마 디보사마 땀마차가 발해서 야두가 타나무 피하면 아러 야두가 타나무 피하면 피더라 잠로 레인지가 땀마차 땀마차에 땀마 꼴람 뭐 요하면 솔루션 야두 디 야두가 시니에 디디 꼴람 라인 로고 뼈다 레인지 돌아가 아 잠로 레인지 꼴로 지나 레인지 테메 레인지 잠로 배야 사마래 수레 하자로 C3 볼이 가운데 야두 물로우 야두 물로우 타나무가 니 사비로 땀마 가운데 데 물로우 뚜가우가 니 사메 자 average if 말해 아 dress 왜 차비비 솔루션 꼬마 꼬라임 꼬마 꼬라임 봐잖래 criteria criteria 발로 뼈래 수록 하자로 타나무로 뼈래 아더 디레마 시네 야루 가운데 아마 시네 타나무 만네자 윈단 수록 시래 아더 디레마 꼴로 지나 봐래 타나무 아더 잠로 타나무 소비로 그 타나무 고 디자인 야이로 미야 봐래 아더 란네 야이비 야메 야이제 가마래 발래 수록 하자로 다음 발로 꼬래 수록 아 뭐지 발로 걸려서 가잖아. 디야. 후에 빼. 사가 배워 보나 뭐. 아더. 에 사야 비스로 시행 뭐. 슬롱 내야 돼 가자 로 시행. 아로 묘. 걸란 레 태비야 돼. 아더. 걸란 태비 비스로 시행. 타나 무 소리 야 차라이 매. 슬롱 망 말하면 어. 아더 타나 무 소리 아 후에 빼. 걸란 나 후퇴 라이 비. 비로 시행. 거마. 거마 거기 바자면 해서 가자 로. Average range 소리 하자면. Average range 소리 하자 로. 샤진의 앞이. 뺨냐 로잖아. 뺨냐다 뭐 로제네 하오 로제나 뺨냐다 뭐 아니라고 뒤에 표현만 쓰러지니 뺨냐 샤카이나 봐래 그래서 라사에 뺨냐다 뭐 로제나 오 라사 뺨냐 로제나 아니라고 뭐 라사 아따 뜨고 롱고 드레스웨비 퇴비야메 아니라 퇴차라기 다가 비더비 소환에 고 안다 카우지라이메 아니라 피아 봐 촬라래 그래서 하자로 38땡 따당 6탕 블라블라 버래 이런 묘 촬라래 그래서 average if 딱 후르네 왜? 뒤 땀마차 딱후 시니래. 뺨야다 뭐 샤나이나 라스로 뭐 하고 뒤 average 날래 샤로 야래. 뒤 average 날래 뜻 샤지매. 뒤 average 날 샤지매 솔루션. 뒤 average 로 발해 수로 시야 뒤가 데이터베이스 거 뼈라. 데이터베이스 그래가 뒤 데이터 딱 후롱 뽑아 마치 카미로 콜로젠에 비우 샤다마. 그래서 데이터베이스 날 시매 땀마차 날 시요. 그러면 뒤마 딱 후가 야지면 어? the average 야지면 the average 에브리야제 average 야라이 부산에 데이터베이스 다음에 데이터베이스가 올해 띵래 띵래 뭐 띵래 띵래 다음에 아쿠 딱하래 띵완 로 보래 디마 데이터베이스 듣고 로 뚜예 아사 띠베 아사가 니디 띠베 아송 뭐 아라고 드레스 세트 비야 라고 데이터베이스 로 거다 데이터베이스 펜다 꽈시시 아사 아송 뭐 데이터베이스 세트 비야 매 삥인 거마 필드 필드가 발해서 가자 로 디마 샤가이나 발해 필드 로 지나 바우 로 지나래
Lhasa lo chana mo la Lhasa lo chana so shin di Lhasa atan shi ma ai ma ma atan yo mlo atan yo the cha mlo a paw song a kwat takwat ko be click nei pi lai lo shin da field ya da bi criteria criteria so ba le so tam mat cha so korea a kon lo ye di pya mya lo chana la so ma hou bu tam mat lai de ba tam mat lai le so ya du ga thama mu ya du shi ni de du we lo chana ဟုတ်တော့အကြောင်းမလို့ဘေးနားမှာကိုလိုချင်တဲ့အကွက်ရဲ့ဘေးနားမှာ criteria ရာထူးခေါင်းစဉ်ထည့်မယ်ပြီးရင်ဌာနမူရိုက်ထည့်ထားမယ်အဲ့လိုမျိုးသတ်မှတ်ထားပြီဆိုတာ ਨੇ အဲ့တော့ criteria ဆိုတာကြာတိအောင်လို့တက်တက်ခေါင်းစဉ်ထည့်ပေးထားပါမယ်တကယ်တမ်းထည့်ပြီဆိုလို့ရှိရင်ရာထူးနဲ့ဌာနမူနှစ်ခုတည်းပဲ draft ဆက်ပြီးတော့ထည့်ပေးလိုက်အဲ့ဆိုရင်အန်တခောက်ကြည့်မယ်နော် okay အန်တခောက်လိုက်ပြီအဖြစ်တူလားမတူလားဆိုတော့ดูပါတယ် okay တူတယ်ဆိုတော့တက်တော့မလို့ဒါ okay ကဲကွာရာထူးကိုဌာနမူမလို့ခြင်းဘူးအာ manager ဖြစ်ခြင်းအဲ့ဆိုမန်နေဂျာဆိုတော့တစ်ချက်ပြောင်းထည့်ကြည့်မယ်နော်အဖြစ်တူမလားမတူလားကြည့်ကြည့်အောင်ဒီဌာနမိုးဆွဲနေရာမှာမန်နေဂျာကိုလာထည့်လိုက်မယ်โอเคအဖြစ်တူလားဆိုမတူတော့ပြောင်းသွားရင်ဘာဖြစ်လို့ဆိုရာထူးမှမတူတော့တာ哦နော်အဲကြောင့်မလို့ control set နဲ့ပြန်သွားမယ်နော် okay okay control set နဲ့ပြန်သွားလိုက်မယ်ဌာနမိုး okay အဲ့ဆိုရင် average if ကိုရောပြောင်းလို့မရအောင်လားဆို average if လည်းပြောင်းလို့ရတာပေါ့ဘာဖြစ်လို့လဲဘယ်နေရာမှာတော့ပြောင်းမလဲဆိုတော့ average if ကကြတော့စားရိုက်ချတာဒီစားရိုက်တဲ့နေရာမှာဌာနမိုးကိုပဲမန်နေဂျာတို့တော်ပြလိုက်ရင်လေကိုလိုချင်တဲ့ဖြေရလာမှာပဲဒါမဲ့အဲ့လိုမျိုးလိုချင်တိုင်းတော်တော်ပြောင်းနေရတာတစ်ဆိုင်ပေါ့လေဒီလိုမျိုးဒီ average လိုမျိုးဘေးနားမှာ criteria လေးထုတ်ပြီးတော့ရှာတဲ့ဟာကကြတော့ပို့ပြီးတော့ national level လို့ပြောလို့ရတာပေါ့လေ okay အဲ့တော့ဒီထည့်ကတော့ average if နဲ့ဒီ average ကိုဘယ်လိုသုံးပြီးတော့အဖြေရှာလို့ရလဲဆိုတာကိုပြောသွားတာအဲ့တော့ဒီမှာမှတ်မိရမှာဗာလဲဆိုတာခါကြတော့သတ်မှတ်ချက်တစ်ခုရှိရမယ်သတ်မှတ်ချက်အနည်းဆုံးပါရှိရမယ်တစ်ခုရှိရမယ်အဲ့တစ်ခုကမှမူတည်ပြီးတော့ပြန်ပြန်တန်ဖိုးကိုလိုချင်တယ်ဆိုလို့ရှိရင် average if နဲ့ရှာရမယ်ဒါမဲ့သူ့ရဲ့တခြားနည်းလမ်းကဘာလဲဆိုတော့ဒီ average လည်းရှိတယ်ဆိုတော့အကြောင်းကိုပြောတာပေါ့လေokay အဲ့တော့ဒီထည့်ကကြတော့ average if နဲ့ဒီ average ပဲဖြစ်ပါတယ်အဲ့ဆိုရင်နောက်ပုံစံတစ်ချက်တတ်ကြည့်အောင်နောက်ပုံစံဘာလဲဆိုတော့ကြတော့ဘာကိုသုံးပြီးရှာမှာလဲဆိုတဲ့အခါကြတော့ okay ဘာကိုသုံးပြီးရှာမှာလဲဆိုတဲ့အခါကြတော့ average if average အစော average if เนาะ s မပါဘူးအခုက average if s ပါလာပြီ s ပါလာပြီเนาะဒီ s ပါလာပြီအဲ့တော့ s ပါလာပြီဆိုတဲ့ခါကျတော့ तू ကသတ်မှတ်ချက်တစ်ခုပဲလားတစ်ခုထပ်ပို့မလားတစ်ခုထပ်ပို့မှာပေါ့ဟုတ်တယ်နော်အဲ့ဒါကြောင့်မလို့တစ်ခုထပ်သတ်မှတ်ချက်တစ်ခုထပ်ပို့သွားပြီဆိုရင်ဘာကိုသုံးရမလဲဆိုတော့ average if okay average if အစားရော average if အစားရောသုံးလို့ရပါလဲဆိုတော့ the average okay အဲ့ဆိုရင်တခြားရှာကြည့်ပါမယ်ဒီမှာဘာသတ်မှတ်ချက်ရှိမလဲဆိုတဲ့ခါကျတော့ခေါင်းစဉ်မှာကြည့်မယ်အမည်ကြားမရာထူးရာထူးကျေးဆိုတာရှိအောင်မယ် incentive ပေါ့လေအဲ့တော့သူပေးထားတာဘာလဲသူဘာရှာခိုင်းလဲရာထူးကဘာအဆင့်ဖြစ်ရမလဲရာထူးကဘယ်အဆင့်ဖြစ်ရမလဲ manager ဟုတ်ပြီ manager အဆင့်ဖြစ်ရမယ် okay အဲ့မှာမှာသူအမျိုးသမီးဝန်ထမ်းနေလို့ကျနော်အဲ့တော့ကြားမခွဲလိုက်ပြီးတော့အဲ့တော့ကြားမတွေကမမတွေကိုပဲသူကလိုချင်တာမတွေရဲ့ဘယ်တန်ဖို့လိုချင်တာလဲ incentive ပြောင်းရဖို့လိုချင်သွားတာပေါ့လေ incentive ပြောင်းရဖို့လိုချင်တာဆိုတဲ့ခါကျတော့အဲ့တော့ criteria သတ်မှတ်ချက်ဘယ်နှခုရှိမလဲနှစ်ခုရာထူးကဘာလဲ manager ចောင်းယောက်ျားလာမင်းမလားဆိုတော့အမအဲ့ဒါကြောင့်မလို့ criteria ဆိုပြီးတော့ခေါင်းစဉ်တက်လိုက်မယ်အဲ့တော့ចောင်းမတွေကမှာဘာလို့လိုချင်တာလဲចောင်းမခေါင်းစဉ်ယူပြီးမပဲလိုချင်တာဆိုမကိုရွှေ့တက်မယ်မကိုရွှေ့ထားမယ်ပြီးရင်ရာထူးရာထူးနောက်သတ်မှတ်ချက်တစ်ခုကရာထူးအဲ့ရာထူးမှာဘာလဲ manager လားဌာနမလားဆိုတော့ manager လို့ကွာတခါတည်း criteria ကွက်လေးကိုကွာလုတ်ပေးထားမယ်လုတ်ပေးထားပြီးလို့ရှိရင် okay အဲ့ဆိုရင်ဒါဒီ average နဲ့ရှာရင်ရှာကြည့်မယ်ပေါ့လေအဲ့တော့ average လို့ရိုက်လိုက်ပါမယ် TAVERAGE average the average okay database ပဲရနေစားရမှာလဲအဲ့တော့ database ကဇာတ်တစ်ခုလုံးပေါ်မှာရှာခိုင်းတာ data တစ်ခုလုံးမှာရှာခိုင်းတာအဲ့တော့ data တစ်ခုလုံး address လိုက်ထည့်လိုက်ပြီးရင် comma okay field field ကဘာလဲ incentive ကိုလိုချင်တာမဟုတ်လား incentive ကိုလိုချင်တာဆိုရင် incentive ဆိုတဲ့ခေါင်းစဉ်အဲ့ခေါင်းစဉ်ကွက်လေးကွက်တကွက်ထဲပဲနှိပ်ပေးလိုက်ပြီးရင် comma criteria okay criteria ဆိုတော့ criteria ထည့်ရမလားမထည့်ရအောင်လားမထည့်ရအောင်เนาะအဲ့တော့ကျမ်းမှာယာဒူအောက်ကဒီလေးကွက်ကိုပဲကွာ address ဆွဲပေးလိုက်ပြီးရင် queen ပိတ်ပြီးတော့ enter ခောက်ကြည့်လိုက်လို့ရှိရင်ဒါကကိုလိုချင်တဲ့ manager အဆင့်ယာဒူရှိတဲ့အမျိုးသမီးတွေရဲ့ incentive ပြောင်းရတန်ဖိုးကိုရှာလို့ရှာပြီးသွားရေပေါ့ okay နောက်ဆိုရင် average ifness ကိုရှာကြည့်အောင် average average ifs okay ကန်တန်တက်ခုရှိတာ哦 okay average range average range ဆိုတာကြဘာတန်ဖိုးပေါ်မှာ average ဆောင်ပါလဲဘာတန်ဖိုးပေါ်မှာ average ဆောင်ပါလဲဆိုတော့ခါကြ incentive ကိုကွာ average လို့ခြင်တာအဲ့ဒါကြောင့်မလို့ incentive လို့ခြင်တယ်ဆိုရင်အစနဲ့အဆုံးအထိ incentive အောက်က column ကို address ဆွဲပြီးထည့်လိုက်မယ်ပြီးရင် criteria range
Criteria range ก็ပါလေပထမဆုံးတစ်ခုကပါလေ manager အဆင့်ကိုအရင်ထည့်လိုက်ရတယ်အမျိုးသမီးဆင့်အမျိုးသမီးဝင်နှောင်းလည်းထည့်လို့ရအဲ့တော့အရင်ဆုံးသူ့ဒီပေါ့လေဒီစာအတိုင်းဆိုရင် manager အဆင့်ပေါ့ manager အဆင့်ဆိုတဲ့ခါကျတော့အဲ့တော့ဒီမှာကြည့်ကြည့်မယ်ဆိုရင် criteria range 1သတ်မှတ်ချက်ပေါ့သတ်မှတ်ချက်ပထမတစ်ခုကပါလေဆိုတဲ့ခါကျတော့ယာဒူးက manager ဖြစ်ရမယ်အဲ့တော့ယာဒူး column တစ်ခုလုံးကို address ဆွဲမယ်ဆွဲမယ်နော် address ဆွဲမယ် okay ပြီးရင် comma ဖားလို့ကျင်တာလေယာဒူးโอเคสรุปย่าย่าတော့มั้ยလीမလဲဆိုတော့ manager โอเค manager လို့ย่าလိုက်ပါ money okay manager ย่าပြီးတော့အဲ့ဆိုနောက်ထပ်သတ်မှတ်ချက်တစ်ခုကပါလဲจ้ามาจ้ามาလည်းမှာဖားလို့ကျင်တာလဲဆိုတော့မောက်လို့ကျင်တာတော့မလို့จ้ามาအကွက်ကဲခေါင်းစဉ်အောက်ကจ้ามาတန်းလုံးကိုကို address ဆွဲမယ်ပြီးရင်ဖားလို့ย่าကမလဲမောက်လို့ย่าမယ်โอเคပြီးရင် call โอเค queen ပြိမယ်အတက်ခောက်ကြည့်မယ်လိုချင်တဲ့အဖြေမှန်လားမှားလားကြည့်မယ်โอเคအဖြစ်တူတယ်နော်နောက်ခုဆိုတော့ the average net sasha average if net sasha အဖြစ်ကတူတူပဲအဲ့တော့အစောတုန်းကပြောခဲ့သလိုပဲကိုလိုချင်တာဒီမှာမောက်မောက်တော့ကြားပြောင်းနေတယ်ဆိုကြားပြောင်းကြည့်မယ်နော်ကြားလို့ပြောင်းလိုက်အဖြစ်ပြောင်းသွားလားမပြောင်းသွားလားဆိုတော့ပြောင်းသွားတယ် okay မပြောင်းပြောင်းကြည့်မယ်အဖြစ်ပြောင်းပြောင်းသွားတယ်နော်အဲ့လိုမျိုးပဲအဲ့တော့ယာဒူးကိုလည်း manager မဟုတ်ဘူးကိုကတခြားဓာတ်ဘူးပေါ့ဥပမာဌာနမှုကိုကို copy control c okay control v နဲ့ချလိုက်တော့တစ်ခေတ်ပြောင်းသွားပြန်ပြီ okay အဲ့လိုမျိုးပြောင်းလို့ရတယ်သူလည်း every if လဲ22ဆိုပါပဲကိုရိုက်ခဲ့တယ်ပေါ့လေကိုဒီရိုက်ထည့်ခဲ့တဲ့သတ်မှတ်ချက်ပေါ့ manager ဘာပဲဖြစ်မမှာဖြစ်ပေါ့လေသတ်မှတ်ချက်ကိုပြောင်းနိုင်လို့ဆိုလို့ရှိရင်ပြောင်းပြီးတော့ကိုရဲ့အဖြစ်ကိုပြန်ပြီးတော့ရှာလို့လည်းရပါတယ် okay ဒီနေ့ကတော့ဒီလောက်ပဲဖြစ်ပါတယ်အဲ့တော့သိထားမှာမှတ်ထားမှာကြတော့ average if average ifs the average ဆိုပြီးတော့ဒီ3ခုကိုမှတ်မှတ်ရရလေးဖြစ်နေရမယ်အဲ့တော့ဒီ၃ခုကိုပေါ့လေပြောရမယ်ဆိုရှင်ဒီလိုမျိုးရှင်းပြတာကိုပဲနားထောင်ယုံနဲ့ကြည်ယုံနဲ့တော့အာကိုယ်ဟာဖြစ်လာမှာမဟုတ်ဘူးပေါ့လေအဲ့တော့အရင်ဦးဆုံးလက်တွေ့လေ့ကျင့်ယူပါမယ်လက်တွေ့လေ့ကျင့်ယူနေတယ်ဆိုလို့ရှင်ဒီပေါ့ဒါကျွန်မပြုလုပ်ထားတဲ့ဒီ file လေးပေါ့လေဒီ file ဆို exe file ကိုပြောရပါမယ်ကိုယ့်ဘာသာကိုကြည့်ပြီးတော့ဒါကိုယ်ကရိုက်ပြီးတော့ပဲဟိုလေ့ကျင့်နေတယ်ပဲဖြစ်ဖြစ်အဲ့လိုလည်းလုပ်လို့ရတယ်ဒါမှမဟုတ်လို့ရှင်လွယ်တကူပေါ့လေလုပ်ပြီးသား file ကိုယူလာ download ဆွဲပြီးတော့ကိုယ့်ဘာသာကိုရိုက်ပြီးတော့လုပ်ကြည့်နေပါလုပ်ကြည့်နေဆိုလည်းလုပ်ကြည့်လို့ရအောင်အာကျွန်မရဲ့ page လေးကိုတစ်ချက်ပြောချင်ပါတယ်အာ okay ဒါကျွန်မရဲ့ okay ကျွန်မရဲ့ blog ပေါ့လေအဲ့ blog ထဲဝင်ကြည့်လိုက်လို့ရှိရင်ဒီကျွန်မဒီ video ရိုက်ပြီးတော့တင်ထားတဲ့ဟာတွေနဲ့ပတ်သက်တယ်ပေါ့လေအဲ့တော့ link ချင်လို့ရတဲ့ file တွေပါတော်ရဲတဲ့တင်ပေးထားပါတယ်အဲ့မှာရှင်းလင်းချက်တွေကလည်းဗမာလိုပဲတိတိကျကျဟိုကျွန်မနားလည်တော့တော့ရှင်းပြထားပေးတယ်အဲ့ဒါလေးတွေကိုပါကိုကပြီးတော့ကြည့်လို့ရမယ်လို့ထင်ပါတယ် okay အဲ့ဆိုရင်တော့ကျမရဲ့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲရှင်ကျေးဇူးတင်ပါတယ်